အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ Doraemon ဆိုဝိတ္ထုဇလံကောင်းများကိုတင်ဆက်ပေးလျက်ရှိနေတဲ့ကျွန်တော်တို့ Channel ကနေပရိသတ်များဒီကနေ့နားဆင်ရမှာကတော့စာရင်းစရာမောင်မြတ်မပုဂလေးရေးသားထားတဲ့မုတ်ဆိုးမှလည်းအသေးနဲ့ပါဆိုတဲ့ဝိတ္ထုတို့လေးကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ရာခင်းအဆက်ကဂိုက်တရာလောက်ရှောက်လိုက်တဲ့ဆိုတာနဲ့ဒေါဆက်ကိုရှောက်လာပြီးဖြစ်ပါရဲ့။ဒေါဆက်မှာတော့စိန်နပန်ချုံကြောင်မရွက်ချုံတွေထွတ်ထက်စွာနဲ့ပေါက်ရောက်နေပါတယ်။အသွာလာနေတဲ့အတွက်လူသွားလန်းဆိုတာလည်းမရှိ။မုတ်ဆိုးသုံးယောက်ဖေးနေရကနေစပြီးတော့တောရဲကိုတိုးရမလဲဆိုတဲ့နေရာကိုရှာရင်းနဲ့တနေရာမှာတပိလောက်သာကျဲတဲ့စမ်းချောင်းတစ်ခုကိုတွေ့ပါတယ်။အဲဒီစမ်းချောင်းအတိုင်းတက်ကြရအောင်ကွ။ဇော်ကျင်းရှိရနေသွားနေပြီးတော့တင်ဝဲနဲ့ကြော်စိုးကအနောက်ကနေတိတ်တဆိတ်လိုက်လာခဲ့ကြပါတယ်။ရေဆက်ဆက်ဆိုတဲ့စမ်းချောင်းကလင်းအတိုင်းတက်လာခဲ့ပြီးရနေကိုင်း90လောက်ရောက်တာနဲ့ဝဲဘက်မှာရှိတဲ့အပင်ရှင်းလိုက်တောအုပ်ကိုဝင်နေတိတ်ဆိတ်နေရဲ့ခက်ဝဝရရေစည်းတန်တက်တဲ့ကိုကြားရတယ်။တောင်ကျောကလေးအတိုင်းမသိမသာမြင့်တက်နေတဲ့လမ်းကိုရွေးပြီးတော့သုံးယောက်သားဆက်လျှောက်လာကြပါတယ်။ခလလက်မှာဝေယုံတောကြီးဟာစီကထားတယ်လို့တွေ့ရတယ်။စောချင်းကအရှိကနေသွားနေရင်းနဲ့ဘူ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 ဆိုတဲ့အတန်ကိုကြားတော့မေးလိုက်တယ်။အဲ့ဒီသားငှက်အော်တဲ့အတန်ကဘာငှက်လဲဆိုတာသိလား။တနေ့ကြုံမိုးကဘိုးကောင်ကအော်တန်ဖြစ်မယ်နဲ့တူတယ်။ဝေယုံနဲ့ရလာတဲ့အတန်ပဲ။အေးဟုတ်တယ်ကွ။အဲ့ဒါဘိုးကောင်ကအတန်။တနေ့တင်ဝင်းရတော့ဆက်စွန်ချိန်ကျွန်တော်တို့ဒီတခါတော်တက်တာတခုတတိထားမိလား။ဘာရောကွ။အကောင်ကြီးမပြောနဲ့ဗျာ။အသေးအမွှာရှင့်ကိုတော့မတွေ့ဘူးဗျာ။တောချက်တူရုံလို့လဲတကောင်းမှမတွေ့သေးဘူး။အေးကွဟုတ်တယ်နော်။မိုးကြွားတော့ဒီဒေသရဲ့အစင်လာတွေကိုလှုပ်ခဲ့တယ်မလား။လှုပ်ခဲ့တယ်လေ။ရွာသားတွေပြောတဲ့အတိုင်းရာခင်းအဆက်ကကញ្ញင်ပိအောင်မှာလက်ဖက်တပွဲတင်နှားခဲ့တာပဲတောကောင်ရရဲဆိုရင်လေအဖျားနာပေးဖို့ဂတိပေးခဲ့ပါတယ်အေးအေးဒါလို့ဆိုလဲပေးရပဲကွာဒေတာတစ်ခုနဲ့တစ်ခုမတူဆိုတော့လှုပ်တဲ့လှုပ်ထိုက်တာတွေတော့လှုပ်ရမှာပေါ့ကွာတောကောင်ရတာမရတာတော့ကံပေါ့ကွာဝေယုံတော်ကြီးကမောင်နေအောင်လို့စိတ်နေပါတယ်တစုံနေရတဲ့ဆိုရင်နေပြောက်တောင်မတူဝနတ်တေမြင်ွားတွေဖြစ်တာကြောင့်သာတော်ပါတော့တယ်စခတ်ဝါသာဆိုရင်တော့တိုးဝင်ပို့တာမှလွယ်မှာမဟုတ်ဘူးဝေယုံတော်လွန်ပြရနောက်တော့တပီလောက်ကျဲတဲ့စမ်းချောင်းလေးကိုတွေ့ရပြန်တယ်။စောကျင်ရရှက်လိုက်တယ်။ဟေးကျော်စိုးနဲ့တင်းဝင်ဒီစမ်းချောင်းကစောစောကတို့ရဖြတ်ကျော်လာခဲ့တဲ့စမ်းချောင်းဖြစ်မယ်ကွာ။ကိုယ့်ပြီးစီးလာလို့တို့နှစ်ခါထပ်ပြီးတွေ့ရနေတူတယ်။အဲ့တော့ကျော်စိုးကဟုတ်တယ်ဆရာစောကျင်တောင်ပေါ်မှာမိုးရွာတော့အရင်စီးနေကြလမ်းကြောင်းအတိုင်းစီးလာတဲ့စမ်းချောင်းပဲဖြစ်မယ်။တောင်ကျောမကြီးတော့ကိုယ်ဝိုက်ပြီးတော့စီးလာတာဖြစ်မယ်။အဲ့ရောဒီစမ်းချောင်းအတိုင်းတနည်းအားမဆောင်ရနဲ့သားကောင်တကောင်မဟုတ်တကောင်တော့ရှာနိုင်တာပဲလေဆာစောချင်းရဲ့ကျောစုမင်းတော်လာပြီကွာရှင်းနေလှုပ်ရှားမနေနဲ့တော့မဟုတ်ဆိုးပဲလှုပ်ရှားတော့ကျောစုကရှိရဲ့စောချင်းနဲ့အတူတွဲပြီးတော့ဝါသနာလျာမဟုတ်ဆိုးလှုပ်နေရဲ့တောရဲ့အထာတောရဲ့တလိစရိုက်တေကိုကျောစုကျွမ်းနေပြီဆိုရင်လွန်မဲလို့မထင်ပါဘူးစောချင်းကတို့သုံးယောက်ဒီစမ်းချောင်းလေးအတိုင်းအပေါ်ဆန့်တက်ကြမယ်တနေရာရောက်တယ်ဆိုရင်တော့နားမယ်လေကွာနားမယ့်နေရာကတို့သားကောင်ရမယ့်နေရာဖြစ်စေရမယ်အဲ့ဒီအခါမှာငိန်နေတဲ့တင်ဝင်ရအိုခင်လေးစောကျင်စမ်းချောင်းလေးအတိုင်းမုတ်ဆိုးသုံးယောက်အပေါ်ကိုစမ်းတက်လာစမ်းချောင်းလေးကတသွင်သွင်စီးနေသလိုတားကောင်ရှာနေတဲ့မုတ်ဆိုးသုံးယောက်တားကောင်မတွေ့ရကြောင်းစိတ်ထဲမှာမတင်မကျဖြစ်တယ်ဒီနေ့ဒီတော့ဒီတောင်ကတားကောင်ပေါ်တဲ့နေရာဖြတ်ပါတယ်ရုပ်စွာအစုံတောချက်ကလေးတကောင်တမီတောင်မှဖြတ်ပြေးရမတွေ့ရအောင်ဒါဆိုရင်တော့စောကျင်ကပြပြလျှော့လျှော့လေးရှိနေတဲ့ကုံကျော်လေးအတိုင်းတက်လာရင်တနည်းအားမှရှမ်းလိုက်တယ်ကျော်စိုးနဲ့တဝင်းကိုလည်းလက်နဲ့အချက်ပြလိုက်ပြီးတော့လေတန်တွတ်တွနေဘာတန်ကြလဲကျော်စိုးနဲ့တဝင်းကငြိမ်ပြီးတော့နေကြပါတယ်ကျော်စိုးကတီအီအီနဲ့ကလင်းကိုတန်လိုမျိုးကြားတယ်တောရဲမှာကလင်းကိုတန်ကြားတယ်ဆိုတော့ဇာစောကျင်တောဝတ်တော်ရတော့မယ်နဲ့တူတယ်စောကျင်ပြုံးတယ်စမ်းချောင်းလေးရဲ့တနည်းအားအရောက်တော့ကြောက်တုံးကြောက်ဆောင်နေအစီနဲ့အဲ့ဒီကြောက်တုံးကြောက်ဆောင်နေကိုတွေးပြီးပတ်ပြီးစီးစက်နေရဲ့စမ်းချောင်းကလေးဘေးပပတ်လေမှာစိတ်နှစ်ပန်းချုံကြောင်ပန်းရွက်ချုံတွေကတားကောင်တွေခိုးအောင်နိုင်လာအောင်ဝင်းရံလုပ်နေပါတယ်။စောချင်းကကျော်စိုးနဲ့တင်ဝင်းကိုလှည့်ကြည့်ပြီးတော့မျက်ရည်မျက်ချီကိုပြတယ်။စမ်းချောင်းပေးမှရှိနေတဲ့နှစ်ပေအမြင့်ရှိတဲ့ကြောက်တုံးကလေးတွေရဲ့အနောက်မှာဝတ်လို့နေရာရှူလိုက်ကြတယ်။တစ်ဖက်စိတ်နှပန်းချုံနဲ့ကြောင်ပန်းရွက်ချုံတွေရဲ့အနောက်ကနေအီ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 လို့အော်နေတဲ့အတန်ကိုကြားရတယ်။မုတ်ဆိုးသုံးယောက်ကတော့ကြောက်တုံးတွေအောက်မှာဝတ်ပြီးချုံတွေစီကိုမျက်တောင်မခက်ကြည့်တယ်။ဆောင်ရဲ့အနောက်ကတော့တလုံးလုံးနဲ့တွေ့နေရတဲ့တက်အီအီအသံတွေကိုအတိုင်းသာကြားနေရတယ်။
အဲ့ဒီအတန်းလေးနဲ့အတူခြုံစည်းအားလှောက်ရှားလာပြီးတော့မျိုးတူတူအရောင်နဲ့ခေါင်းကြီးထွက်လာပါတယ်။ခေါင်းကြီးထွက်ပြီးရနောက်တော့ခေါင်းကြီးတရှူးရှူးနောင်မှုတ်ပြီးဟိုကြည့်ဒီကြည့်လို့ရင်တလန်းချင်းထွက်လာတယ်။အချိန်အပြည့်ခမန်းမယ်ဆိုရင်တော့90လောက်ရှိရဲ့တောဝက်ကြီးတစ်ကောင်။သူ့နောက်မှာဝက်ပေါက်ကလေး၄ကောင်တအီးအီးနဲ့អော်ပြီးတော့စမ်းချောင်းကလေးစီကိုတပြေးပြေးရှောက်လာတယ်။ကြောက်တုံးလေးရဲ့အကွယ်မှာစောချင်းတို့၃ယောက်မျက်တောင်မခက်ကြည့်နေသေးပါပဲ။စမ်းချောင်းထဲမှာတော့ဝက်မကြီးနဲ့ကလေးတွေကအေးအေးဆေးဆေးကြည့်နေကြတယ်။တောဝက်သားမစားရတာလဲကြာပြီလို့ပြောတဲ့တင်ဝင်းတယောက်ဝက်မကြီးကိုတနက်နဲ့မချိန်ပဲနဲ့မြင်ကွင်းကိုအေးအေးဆေးဆေးကြည့်နေတယ်။စောချင်းကကြော်စိုးကြည့်ပြီးတော့တင်ဝင်းဘက်ကိုမင်းငေါ်ပြလိုက်တယ်။တင်ဝင်းကရှေးတောက်နေတဲ့ဝက်သားမိတွေကိုငီးနေဆဲဖြစ်ပါတယ်။ဝက်မကြီးနဲ့ဝက်ကလေးတွေကစိတ်နှပန်းချုံအတွင်းဝင်လို့ပျောက်သွားတော့တယ်။စောချင်းကတင်ဝင်းဘလို့ဖြစ်တာလဲ။မင်းမဲတောဝက်သားစားကြတယ်ဆို။စောစင်ရဲ့ကလေးရင်နဲ့ဆိုတော့တနာရဲကမလို့ရပါဘူးဝမ်းမကြီးကိုပြတ်တယ်ဆိုရင်အပိုင်မဲဆိုတော့တိပါရဲကမုတ်ဆိုးဆိုပေမဲ့တားကောင်တွေတိုင်းပြတ်ရတာမဟုတ်ဘူးဈေးရှိရဲ့တားကောင်ဆိုရင်ပိုတတိထားတယ်ရှောင်းရတယ်ကမုတ်ဆိုးစီးပေါ့ကသဘောပေါက်ပါတယ်ဆရာစောစင်ကဲတိုးရှိကိုလည်းနည်းနည်းဆက်လိုက်ကြမယ်လေယာအပေါ်ကနေအောက်ကိုစုံနေတော့တို့အတွက်အခွင့်အရေးတစ်ခုပေါ့ကမုတ်ဆိုးသုံးယောက်စမ်းကြောင်းလေးအတိုင်းတက်လာခဲ့တယ်ကလလတ်မှရှိရဲ့တော်တရပင်စီပေါ်မှာမြောင်းတအုပ်စောကျင်းနေအဖွဲကိုတွေ့တာနဲ့ကွိကွိကွာကွာနဲ့ဩကြတော့တယ်ပြီးတော့တပင်ရတပင်ကူးပြီးတစ်ခတ်တင့်ရွက်တီကြားထဲမှာပျောက်သွားကြတယ်စောကျင်းနေအဖွဲကတော့စမ်းချောင်းကလေးမှရှိတဲ့သဲပြင်ပေါ်ကခြေတမကြောက်အောင်လို့ရှောက်ပါတယ်တနေရောင်ရောက်တော့ကောင်းကင်ကြားရရအတန်နဲ့တူတဲ့အတန်ဝီကနေဝီကနေကြားရတယ်ကြော်စိုးအပေါ်ကိုမှော့ကြည့်ရောစောကျင်းအဲ့ဒါဘာတန်လဲခမဝေးရဇက်လျင်ပြန်တဲ့အတန်နဲ့မတူဘူးလားတူရဲกว่าစောကျင်။အေးအဲ့ဒါအောင်လောင်းကအော်တဲ့အတန်းကွာ။တင်းငတ်သားကစောင်းလို့မကောင်းပါဘူး။ပွားစစ်စစ်နဲ့။ငတ်ကတော့အကြီးပဲကွာ။တကောင်သုံးလေးပိတ်တာလောက်ရှိတယ်။ကွေးဝိုက်ကစီးနေရဲ့စမ်းချောင်းအကွက်ကလေးရနေရောက်တော့စောကျင်နောက်ကိုလှည့်ပြီးလက်ပြလိုက်တယ်။မုတ်ဆိုးသုံးယောက်လဲကျနေတဲ့တစ်ချောက်ပင်တစ်ပင်အနောက်မှာနေရာယူလိုက်ကြတယ်။ပြီးဆက်ချုံတစ်ချုံမှာခေါင်းကြီးထွက်လို့တရှူးရှူးနဲ့နာမုတ်နေရဲ့ဆက်ကြီးတကောင်။လေထဲမှာရန်သူရဲ့အနောက်ကိုခံပြီးတော့စိတ်ချရလောက်မှဘေးဆက်ကြောင့်အတွင်ကိုလုံးကြီးကိုထွက်လိုက်တယ်ထွက်လာပြီးတော့မှဂျုံနဲ့ပြန်ဝင်သွားပြန်တယ်ခဏအကြာတော့ပြန်ထွက်လာပြီးတော့ခေါင်းကုန်လို့ရှေ့ကိုတိုးလိုက်ခေါင်းကိုလှည့်လိုက်နဲ့တခုခုလှုပ်နေပါတယ်အကွာဝေးကကိုင်90လောက်ပဲရှိတယ်ပြက်ကွင်းရလည်းကောင်းတယ်စောချင်းရောကြော်စုရောလက်ဆွဲရောတနတ်တည်းရဲ့မောင်းထင်းခလုတ်တွေကိုကျိတ်ပြီးဖွင့်လိုက်တယ်စက်ကြီးကရှေ့ကိုတိုးလိုက်အနောက်ကိုဆုပ်လိုက်ခေါင်းကလေးငုံလိုက်လှုပ်တော့စမ်းကြောင်းရှိရာတရွေ့ရွေ့တက်လာပါတယ်အဲ့ဒီခါမှာတော့အော်တန်တစ်ခုကြားတယ်တနက်ကိုစက်ကြီးရှိအောင်ချိန်နေစောကြိုင်တနက်ကိုပြန်ချလိုက်တယ်ကြော်စိုးမပြတ်နဲ့ခဏနေအောင်အဲ့တော့ကြော်စိုးကစောစောကပီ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 ဆိုတဲ့အတန်ကဆက်သားပေါက်ကလေးအတန်နဲ့တူတယ်ဟုတ်တယ်ကွာဒါကြောင့်ခဏနေအောင်လို့ပြောတာစက်ကြီးကတရှူးရှူးနဲ့နှာမုတ်လိုက်ခေါင်းလှည့်လိုက်လို့တယ်မျက်တော်ထဲမှာတော့ဆက်သားပေါက်ကလေးကတဖြည်းဖြည်းပေါ်လာတယ်စက်ကြီးကသားပေါက်ကလေးကိုခေါင်းနဲ့ခွေလိုက်ရှာနဲ့ရှက်လိုက်ကလူကြီးစဲလှုပ်ရင်စမ်းချောင်းကလေးရှိရာတွေ့ရွေလာနေကြတယ်။စက်ပေါက်ကလေးကလက်တရည်တရိုင်နဲ့ဆက်မကြီးရဲ့ခြေရောက်ကြားရဝင်လိုက်ထွက်လိုက်ခေါင်းနဲ့ခွေလိုက်လှုပ်ပြီးတော့လာနေခြင်းဖြစ်ပါတယ်။စမ်းချောင်းနောက်ရောက်တော့ခေါင်းမော့ပြီးနှောင်းမော့ပြီးတော့ရန်သူနံ့ကိုခံတယ်။တန်တရာကင်းတော့မှစက်ပေါက်ကလေးကိုခေါင်းနဲ့ထိုးလို့စမ်းချောင်းကလေးကိုတွန်းပို့လိုက်တယ်။ပြီးတော့မှစက်သားမိနှစ်ကောင်ကရေကိုအငမ်းမရတော့တယ်စောချင်းရောကြော်စိုးပါတနက်တေကိုစီကလို့ငိမ့်နေကြတယ်။ဆက်သားမိနှစ်ယောက်ကတော့အန်တီရဲ့ကင်းစွာနဲ့ရေကိုအေးအေးဆေးဆေးတောက်လို့မြက်တော်ရဲကိုတရွေ့ရွေ့တိုးဝင်သွားပါတယ်။အရောမှဘေးဆက်ချုံအတွင်းကိုတိုးပြီးပျောက်သွားကြတယ်။မုတ်ဆိုးသုံးယောက်တားကောင်ကိုတိတ်ပြီးတော့ပြစ်ချင်နေပြီးမပြစ်သင့်မပြစ်ထိုက်တာတွေကိုတွေ့နေရတော့စိတ်တက်ကြတယ်။စမ်းချောင်းကလေးစည်းလာရဘက်ကလေတဖြူးဖြူးတိုက်တယ်။မုတ်ဆိုးသုံးယောက်စိတ်ပြက်လက်ပြက်နဲ့တက်ချောက်ပင်နဲ့ချက်ကထထိုင်တယ်။ရွက်ချောက်တရားလှိနေအတူမုတ်ဆိုးသုံးယောက်ကိုကလူကြည့်စေပြုပြီးလွတ်မျောသွားကြတယ်။အဲ့တော့ကောင်းကင်ရံကကြားလိုက်ရတဲ့အတန်း"ကဲမထူးပါဘူးကွာ။ဒီနေ့တို့ကကံမမကောင်းတဲ့ဥစ္စာ။သူကပြောဆိုပြီးတော့သူ့ရဲ့လက်ဆွဲတော်တူမေးတနက်ကြီးကိုအပေါ်ကိုထိုးချိန်လိုက်တယ်။တပ်ပင်ဘဝဖြတ်ပြီးပြန်တက်လာတဲ့ငှက်သုံးလေးကောင်ကတော့ဒိန်ကနေဆိုတဲ့ကျိန်လောင်နဲ့ပောက်ကွဲတဲ့အတူကောင်းကင်ရံကငှက်ကြီးသုံးကောင်ကုယိုကာယာပြုတ်ကြလာတယ်။ကဲကနေ့ကတော့ဒိုးနဲ့ထိုက်တာတို့တွေဒါပဲရှိတော့တယ်ဒိုးကတနာတက်တဲ့မုတ်ဆိုးတွေဆိုတော့
ဒီတစ်ခေါက်အောင်လောင်းငတ်သားနဲ့ပဲတင်းနေကြတာပေါ့ကွာပြုတ်ကျော်လေးကျော်ပြီးတော့ကျော်ဆိုးယူရတဲ့မြို့ဝရက်ကလေးနဲ့မြည်ကြမယ်မိုးဆိုးသုံးယောက်ငှက်သုံးကောင်ကိုကောက်လို့လေးကွေးစွာနဲ့ပြန်လာခဲ့ကြပါတယ်မိုးဆိုးမှလည်းစင်နာတက်တဲ့အသေးနှလုံးရှိတတ်ကြပါတယ်ပရိသတ်များရှင်အခုပရိသတ်များကတော့စာရေးဆရာမောင်မြတ်မဘုကလေးရေးသားထားတဲ့မောက်ဆိုးမှလည်းအသေးနဲ့ပါဆိုတဲ့ဝိတ္ထုရဇလင်းလေးကိုနားဆင်ကြရတာဖြစ်ပါတယ်ရှင်ပရိသတ်များရှင်အခုဆက်လက်ပြီးတော့ပရိသတ်များနားဆင်ဖို့အတွက်ဆရာများဝစီရေးသားထားတဲ့ပိုက်သမားဖိုးထောင်ဆိုတဲ့ဝိတ္ထုလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။အမေဖိုးထောင်ဥပိုက်ကြီးကတားဖိုးထောင်ပိုက်တန်းဖော်နေတာကိုသူ့ရဲ့လက်လော်ပေါတူကလေးနဲ့ဖိုးထောင်ရဲ့လှေစီကိုခက်သွက်သွက်လော့ခတ်လာတယ်။ဖိုးထောင်ကတော့အဖေလာနေရတဲ့အတွက်အနိုင်နိုင်ဆွေးနေရတဲ့ပိုက်တန်းကိုကိုင်းနေ။အဖေအရာမငါကြီးမိထားရဲ့ဗျ။ဝမ်းသာအားရပြောတယ်။တန်ကန်းကြီးရွာကတော့ရွေးမြက်ကနေခွဲတဲ့ဆွေရွှဲချောင်းကြီးရဲ့အဖျားပင်လယ်ပေါက်ရွာကြီးဖြစ်ပါတယ်။စောင်းပေါက်ရွာသည်ဆိုတော့ရေလုံငန်းနေရာဖွင့်ထွားလို့အထင်မိများတဲ့အချိန်ဖြစ်ပါတယ်။မိုးနဲ့မုန်တိုင်းတွေကလည်းအိပ်ပျော်နေကြတယ်လရသည်ဆိုတော့ကြက်ပြန်းလို့ခေါ်တဲ့စက်သိန်းဖြန်းဖြန်းလေပြေကလေးတွေကသွေသွေနွယ်နွယ်တိုက်ခတ်တဲ့အတွက်ပင်လယ်လိုင်းကောင်းကြွလို့မော့ကာမော့ကာနေရှိတယ်။ဥပိုက်ကြီးကတော့တာဖိုးထောင်ရဲ့လေနဲ့ရှင်ပြီးသူ့ရဲ့ပေါက်တူလေကလေးကိုကတ်လို့ဖိုးထောင်ရဲ့ပိုက်ကြီးကိုကူပြီးဆွဲတယ်ပိုက်တန်းမမိထားတဲ့ငါးကြီးရဲ့ရုံးကံမှုတွေကအတော်ကလေးအင်းအားကြီးမှပြီးတော့ပယ်လေပြင်ကိုလိုင်းကရက်တွေထလာအောင်တဝန်းဝန်းအတန်ပေါ်လာတယ်။ဒါဖာနှစ်ယောက်အားဆိုင်ဆွဲယူမှုတွေကြောင့်တဖြည်းဖြည်းနဲ့ငါးကြီးရဲ့ဥကောင်းပိုင်းပေါ်ထွက်လာပါတော့တယ်။ဟာငရွေးကြီးဟာဖြိုးဥပိုင်ဘာရတာလဲ။မနေမဝေးရပိုက်ဖော်လာတဲ့ရေလုံသားတယောက်လေကိုတက်ဆုံတကြွေးကြွေးခတ်လော်ပြီးတော့အော်မေးလိုက်တယ်။မောင်ကြီးရေငရွေးကြီးရောမိထားပြီဟဲ့။ဟာဥပိုက်ကြီးတို့ပိုက်ပြန်ပေါ့ဗျာဒီဒီစိန်ထဲနေတော့မိုးစာကြေးသွားပြီဥပိုက်ကြီးနဲ့ဖိုးထောင်တို့ထပ်မံပြောနိုင်တော့အောင်လို့မိထားတဲ့ငရွေးကြီးကိုလှေပေါ်လျှောက်ရည်ကိုတဲတဲမဲမဲကြိုးပမ်းပြီးတော့ပိုက်ကြီးတွေကိုဆွဲဖော်နေရပါတယ်အဲ့နောက်တော့ငရွေးကြီးကတဖြည်းဖြည်းနဲ့ဥပိုက်ကြီးတို့ရဲ့လှေအနားကိုရောက်တယ်လှေပေါ်ကိုဘွားဘွားကြီးပေါ်လာအချိန်အားဖြင့်ဆိုရင်တော့ပိတ်တာတရားနီးပါးထမဲအကောင်ကြီးငရွေးကြီးနဲ့အတူပယ်လက်ငခုသုံးကောင်ကလည်းမိထားသေးတယ်အခုတော့ဥပိုက်ကြီးသဘောပေါက်နားလည်လိုက်တာကပယ်လက်ငခုကိုအချောင်လာပြီးဆွဲတဲ့ငရွေးကြီးပယ်လက်ငခုကိုရေအောက်ကနေဆွဲမြူလိုက်ရကငမားတံပါဝါမြုံပြီးတော့ရေလောက်သားဥပိုက်ကြီးတို့ရဲ့လက်မှာကြာရောက်ခဲ့ရခြင်းဖြစ်ပါတယ်။ဒါဖာမြောက်ကတော့ပြောရွှင်နေငရွေးကြီးကတော့ခန်းလျာနေကျိုးနဲ့ထပ်ပြီးတော့ချီလိုက်တယ်။လေပေါ်ကိုဆွဲတင်လိုက်ကြတယ်။ဒီတစ်ခေါက်တော့ငရွေးကြီးမလုံနိုင်တော့ပါဘူး။ဥပိုက်ကြီးတို့သင်္ကန်းကြီးရွာလှေစိတ်ကိုရောက်တော့သူစနေမဖို့နဲ့သားနဲ့သမီးအပြင်ရေလောက်သားတချို့ငါးတိုင်ကအဝဲတော်တယောက်ကပြမောင်စိန်တို့ကအသင်ကြိုးလို့နေဟေးဥပိုက်တိုင်ုပ်တကားရဲ့ပို့မယ်မလား1500စီချိမယ်နော်မောင်စိန်ကလက်ထောင်ပြီးတော့အများကြောင့်အော်ပြောလိုက်တယ်ဥပိုက်ကြီးကမဖို့ကြီးမဖို့ကောင်းကြီးပြတယ်အပေါင်းသင်းနေရဟုတ်တယ်လေဗျာဈေးလေးရောင်တကားရဲ့တိုင်ကိုတင်လိုက်တာပေါ့တကယ်ကတော့မောင်စိန်ပေးရစရာအများဆုံးဖြစ်ပါတယ်တန်းနဲ့ဥပိုက်ကြီးကောင်းကြီးလိုက်တယ်။နောက်ဆုံးမောင်စင်ရဲ့တိုင်မှာရေလုတ်သားရငရွေးကြီးကိုကျိုးရည်နဲ့ဆိုင်းဝက်နဲ့ဝါတလုံးနဲ့ရှိုးပြီးတော့ထမ်းသွားကြတယ်။ပယ်လက်ငခု၃កောင်နေရာနှစ်កောင်ကိုတော့မောင်စင်ရဲ့ငါးတိုင်ကိုဥပိုက်ကြီးကရောင်းချပြတ်လိုက်ပါတယ်။တကယ်တော့ဥပိုက်ကြီးကမောင်စင်စီရနေစီစံစားလက်ဖက်ချက်စေးလိတ်ကစားအကျွေးဝယ်ယူခဲ့ရတယ်။လိုအပ်တဲ့ငွေကြေးကိုတော့ချင်းငါခဲ့ရတယ်ဆိုတော့အကျွေးမကင်းတဲ့သူဖြစ်ပါတယ်။အဲ့လိုပါပဲ။မောင်စင်ရဲ့ငါးတိုင်နဲ့ကျွေးကင်းသူရေလုတ်သားဆိုတာခက်ရှက်ရှာဖြစ်ပါတယ်။မောင်စင်ရဲ့ငါးတိုင်ကငွေပိုက်ပြီးတော့ပြန်လာတဲ့ဥပိုက်ကြီးရဲ့နောက်မှာတော့ဇနီးမတ်ဖို့နဲ့တားဖိုးထောင်အပေါင်းအသင်ပိုက်သမားဖိုးချက်နဲ့ကျွန်းနီးဆိုတဲ့သူတွေပါလာကြတယ်။ရေလုံငန်းနဲ့မကင်းကြတဲ့တွေးသမားမိတ်ဆွေတွေကပြုံးပြီးနှုတ်ဆက်ကြတယ်။ပြန်လည်နှုတ်ဆက်ရတာတော့အမောပေါ့။ဥပိုက်ကြီးကငွေစကူတွေကိုလုံချိအိတ်ထောင်ထဲမှာထည့်ထားပြီးတော့လက်တစ်ဖက်ကိုကင်နာရင်းနဲ့မဖို့ကိုမေးလိုက်တယ်ဟဲ့မဖို့ဒိုမိုရင်းစာယူထားတဲ့အကျွေးရ350ဆိုတာနင်တသေးတခြားသိရလားဒိုကလည်းသူ့မိမဆေးရဲနဲ့အသေးစားရေးထားတဲ့ဥစ္စာသူရေးထားပြီးတော့နင်ကောင်ရေးထားလို့လားအဲ့တော့မဖို့ကနှစ်ဆောင်တစ်ချက်ပတ်လိုက်တယ်ကျုပ်ကစာမမတက်တာဘလို့ရေးရမှာလဲခေါင်းထဲမှာမှတ်ထားတာပေါ့ငါကြည့်တော့သူရေးထားတဲ့အကျွေးစင်ရရှောက်နေရပဲဟဲ့ဟုတ်တော့တော့ပါပဲကွန်ဆေးလိုက်အယူခိုင်းရတာနဲ့လက်ဖက်ချဖို့ဆိုနဲသလားဧည့်သလားလို့လက်ဖက်ဆုံး
ထညာဝေရကလေးရအတွက်မဟုတ်ဝေရနဲ့ပြီးတော့ရှင်းအတွက်90ရံလုံးကြီးတစ်ထဲကျောက်တွက်ကထမိန်တစ်ထဲဒါတော့မှပထမရေတော့ရှာလို့ဆက်လိုက်တာတဝက်စီသွားတည်ရမလားအဲ့ဒီမှာတော့အပေါင်းသင်ရောင်ရှင်ပိုက်သမားဖိုးချက်ကဝင်ပြောတယ်မောင်ပိုက်ရမောင်စိတ်မရမကြီးရပိုးပြီးမှတ်တယ်လို့မထင်ပါဘူးတရားမှရှိပါတယ်သူတို့ကလည်းတွန်းဝေလိုရယ်ဆိုရင်ထုတ်ပေးရပဲမဟုတ်ဘူးလားကွာအဲ့ဒါပဲတော်လာပါပြီ
တို့ဒီကနေစောင့်အောင်မလားအဲ့တော့ဥပိုင်ကြီးကရောမိဖို့ငါတို့စေဝင်တောက်လိုက်အောင်မယ်ဥပိုင်ကြီးကလုံးကြီးအိတ်ထောင်တွေကနေငွေစက်ကူထုပ်ကိုဆွဲထုတ်လိုက်တယ်ပတ်ထားတဲ့တင်းစာစက်ကူအဲ့ဒါတွေကိုဖြည့်လိုက်ပြီးတော့အစိုက်တန်နှရွက်ကိုထုတ်တယ်သူရဲ့အိတ်ထောင်တွေမှာထိတ်လို့ကျန်တဲ့ငွေစက်ကူတွေကိုတင်းစာစက်ကူနဲ့ပြန်ပတ်ပြီးမဖို့ကိုပိတ်လိုက်ပါတယ်ဟက်ကောင်ဖို့တာမင်းဒီနေ့အနားယူအောင်ငါပြန်လာမှစီစမယ်ဖိုးထာမှာခေါင်းညက်ပြတယ်အဲ့ဒီနောက်တော့ဥပိုက်ကြီးကဖိုးချန်နဲ့ကျွတ်နေကိုခေါ်လို့သူတို့ရောက်နေတဲ့အိမ်ကလေးအတွင်ဝင်ရောက်သွားကြပါတယ်အဲ့အဝဲတက်တာဆိုင်မို့တစ်ခုကိုတော့အင်းရှိတကောင်းပေါ်မှာတွေ့ရတယ်အရက်ဖြူဆိုင်အရက်ဖြူဆိုင်ကတော့ကျေးရွာကြီးတွေမှာတက်ဆိုင်ရမြို့နယ်ဆိုင်ကြီးတွေကအတိမတ်ပြုခွင့်ပြုထားတော့ရောင်းချနေရတဲ့အရက်ဖြူဆိုင်ကလေးဖြစ်ပါတယ်အဲ့ဒီချိန်တော့မဖို့နဲ့တာဖိုးထောင်တို့ကအိမ်ကိုပြန်ရောက်လာကြတယ်အမေကျွန်တော်ငွေစိတ်လောင်ပေးပါအောင်ဗျ။တငယ်ချင်းတွေကိုဝယ်ကျွေးရအောင်မယ်။ပြီးတော့မိညုံကလည်းကျွန်တော်စောင့်နေတယ်။မဖို့ကတော့ငွေလောက်ထရာအစိတ်တန်တရွက်ကိုထုတ်ပေးလိုက်တယ်။ဖိုးတာ။နင်လည်းနင့်ဖေလို့အရက်တွေသွားပြီးမတောက်နိုင်အောင်နော်။နင်နဲ့မိညုံကိစ္စလည်းလူကြီးတွေကသဘောတူထားပြီသား။တပေါင်းလားဆိုရင်ဖြစ်ရမှာပေါ့။ဖိုးထောင်သူ့မေစကားကိုစောင့်အောင်တော့နားမထောင်မင်းနဲ့။ရွာတောင်ဘက်ကိုတုတ်ချီတင်လာပါတော့တယ်။မကြခင်မှာတော့ဓဏိတော်ကလေးကိုကြော်လို့ကံကုန်းကိုရောက်တယ်။အဲ့ဒီမှာတော့မျက်နှာဝိုင်းဝိုင်း၊မျက်ဝန်းဝင်ဝင်၊နှာတံပေါ်ပေါ်အသားညွန်ညွန်နဲ့အသက်18နှစ်လောက်ရှိတဲ့လုံးကြီးပေါ့လာမိမ့်မပြိုတယောက်ကတော့အသက်20ရှိတဲ့ယောက်ျားလေးတယောက်နဲ့အတူတူရေတထန်းကိုထမ်းမိလမ်းမှာရင်ဆိုင်တွုံးမိကြတယ်။ဟဲ့အညိုဟော့ဖိုးထောင်မယောက်သားပြိုင်းတူတူလို့ခေါ်ပြီးတော့လမ်းမှာရှက်သွားကြတယ်။အညိုဆိုတဲ့မိန်းကလေးကရေထန်းကိုချအပြုံကလေးကရာပွင့်လျက်ရှိသလိုဖိုးထောင်ကလည်းအပြုံးကဘာပေးလို့အနိကရင်နေငါနဲ့စီလာတာအိမ်မှာမတွေ့ဘူးဒါနဲ့ရှေ့ကမ်းလိုက်လာတာညကျတော့မတန်တို့ရေစိမ်းနာမှာစုံကြမယ်နော်တထက်နင်တို့အထီးမိများလို့ငွေတထောင်ကျော်လောက်ရရလို့ကြားရဟုတ်လားဟုတ်တယ်အမေကလည်းတပေါင်းလာကြရင်နင်နဲ့ငါ့ကိုအိမ်တော်ချပေးမယ်လို့ပြောတယ်ဒါဖြစ်ရင်ရှင်အိမ်တော်ပြည့်စုံလေးစုထအောင်ပေါ်တော့အေးပါငါအခုရတဲ့ငွေတွေက900ဖို့လောက်ကိုလိုအပ်တဲ့အိမ်တော်ပြည့်စုံလေးဝယ်ဖို့အမေရောငါပြောထားရင်အမေရလည်းသဘောတူတယ်။အဲ့တော့အညိုးဆိုတဲ့မိမပြောကညနာတစ်ခုလုံးဝင်းထိန်သွားတယ်။ပြီးတော့မှမလုံမလဲနဲ့သူ့ရဲ့မောင်လေးဖြစ်ပုံရတဲ့ကောင်လေးကိုဝဲကြည့်လိုက်တယ်။ကောင်လေးကပြောနေ။အကူရောက်ပါလောင်ရင်ငွေတစ်ချက်ပေးပြ။ကောင်လေးကလက်ဝါးဖြန်တောင်းတော့ဖိုးထောင်ကတဟားဟားရီပြီးတော့အိတ်ထရငွေတစ်ချက်ထုတ်ပေးတယ်။ရော့ဒါနင်းဝဲချင်တာဝဲငွေစိတ်ယူထား။ဖိုးထောင်ကသူ့မေစီကတောင်းလာတဲ့အစိတ်တန်တရွက်ကိုအညို့ပေးလိုက်တယ်။အညို့ကလှမ်းယူပြီးတော့အင်းကြီးအောက်အိတ်ထဲကိုထိုးထည့်ရင်းနဲ့နောက်ကိုလှမ်းကျင်လိုက်တယ်။မိန်းကလေးနှစ်ယောက်ရေထန်းကိုစီနဲ့လာနေကြတယ်။ဟိုမှာမိစင်တို့လာနေကြပြီ။ကျုပ်သွားတော့မယ်။အညို့ကရေထန်းကိုကြပြကြရကောက်ထမ်းပြီးတော့ထွက်သွားတယ်။ဖိုးထောင်ကရက်လို့ကျင်ရင်းနဲ့ရှေ့ပဲသွားရမလို့လို့အညို့နောက်ပဲပြန်လိုက်ရမလို့လို့ငင်းနေမိတယ်။အဲ့တော့အစိမ်းဆိုတဲ့မိန်းကလေးနှစ်ယောက်ရေထန်းနဲ့ရောက်လာတယ်။ကိုဖိုးတော်ရှင်ညို့ပါလေကြိတ်ပြီးပေးနေရလေကျုပ်တို့လည်းတခုခုဝဲကျွေးရမယ်နော်မကျွေးလို့တော့တရွာလုံးပြောမယ်အစိမ်ဆိုတဲ့သူကပြောတော့ဖိုးထောင်ကတဟားကြီးကျွေးပါမယ်ဗျာကျွေးပါမယ်အဲ့လိုသူကစကားလောက်ကိုထိုးလိုက်ရတယ်အဲ့ဒီနောက်တော့ဖိုးထောင်တပြေးပြင်းနဲ့နောက်ကိုပြန်လှည့်ရင်းလှေစိတ်ကိုခြေဦးလှည့်လိုက်ပါတယ်အညိုးဆိုတဲ့သူမကတော့တင်ကန်းစည်းရွာရဲ့အလှဘီမလေးတော့မဟုတ်ပါဘူးပန်းနောက်ကအလှတရဘူးလည်းမဆောင်ရွက်ချမ်းရည်သူအလှဒါပေမဲ့ပိုက်တကြီးသမီးပြိုဥပိုက်ကြီးမိတ်ဆွေဖြစ်တဲ့ပိုက်ထောင်တကြီးဥဖောင်းရဲ့သမီးဥဖောင်းတို့ကဥပိုက်တို့ထက်ငွေကြီးချောင်းလေတယ်ကလေးချင်းမြစ်တောင်များတော်လူကြီးတွေသိထားကြတယ်သဘောလဲတူကြတယ်တရားဝင်နားဖောက်ဖို့ပဲကြံတော့တယ်အခုနဲ့ဥပိုက်ကြီးကအထီးမိများတယ်ငွေကလေးပိုးပြီးပိုက်မိသူလဲပိုက်တကြီးလှေတကြီးပြီးတော့ကြားပိုက်တကြီးဥပိုက်ကြီးဆိုရင်မသိရသူရှာပါပါ
ရေလောက်သားရဲ့အတွက်ကအရက်မပိုင်အလောက်ကမဖြစ်တယ်လို့အရက်ကိုဆေးဖြတ်တောက်တဲ့သူတွေရများတယ်။ဒါကြောင့်ဥပယတာဖိုးထောင်ကလည်းတငယ်ချင်းနေနဲ့အနှင်းငယ်တော့တောက်တက်နေပြီဖြစ်ပါတယ်။ဖိုးထောင်လှေစိတ်ကိုဆင်းလာတော့အရက်ပုံရောက်နဲ့ဖိုးမောင်ရဲ့အိမ်ကိုလာခဲ့ကြတယ်။အဲ့ဒီနေရာမှာတငယ်ချင်းနေနဲ့ချိန်နာခဲ့ပါတယ်။ဖိုးထောင်ရဲ့အဖေကအရက်ဖြူဆိုင်မှာတောက်နေတော့ဖိုးထောင်တို့ကတောရဲ့ရောင်နဲ့ဖိုးမောင်ရဲ့အိမ်ကိုလာရတာဖြစ်ပါတယ်။လာဟိဖိုးထောင်တော့တလုံးနိမကုန်ပြီကွာ။နောက်တလုံးဖိုးမောင်ဖိုးမောင်ကအရက်ကိုအသင်တလုံးချပေးတယ်။ကျန်းပြန်ပေါ်မှာပြင်များတစ်ချက်ချထားပြီးတော့အရက်ပလဲနဲ့ဖန်ခွက်တွေအပြင်စက်သားတပွဲချပေးပါတယ်။ထိုင်တဲ့သူတွေကလူငယ်3ယောက်ဖြစ်ပါတယ်။ဖိုးထောင်ချိန်းထားတဲ့တငယ်ချင်းတွေဖြစ်ပြီးတော့မြကြော်နဲ့ထွေးမောင်ဖြစ်ပါတယ်။အခုတယောက်တိုးလာတာကရွာမြောက်ပိုင်းကမောင်နီလို့ခေါ်တဲ့ပိုက်သမားတယောက်။မောင်နီကဥဖောင်ရဲ့ဂါဖောင်ဥစီသမားအကူမောင်နေရောက်လာပါလားကျွန်တော်တိတ်ဝမ်းသာတာပဲအကူဖိုးထောင်ကဝမ်းသာအေးလေပြောလိုက်တယ်မောင်နေကမပွင့်တပွင့်ပြုံးတယ်မင်းအထီများရဲဆိုပြီးမြကြော်တို့ငါ့ကိုဆွဲခေါ်လို့လိုက်လာတာဖိုးထောင်ရဲ့မင်းတကားမခံလဲငါခံမမယ်ကွာအာအကူကလေဗျာကျွန်တော်တောင်းဝန်ထားစမ်းပါကဲစိတ်တိုင်းချတော့ဗျာဟေ့ဖိုးထောင်ရော့မင်းအလက်မြကြော်ကအရက်တခွန်းငှက်ပြီးတော့ဖိုးထောင်ကိုလှမ်းပေးတယ်အားလုံးကပြုံးကြည့်လိုက်တယ်ဖိုးထောင်ကလည်းမငြင်းအရက်တဖန်ခွက်ကိုယူပြီးတော့မှော့တောက်လိုက်တယ်။လေကြောင်းမှာပူကနေဆင်းလို့သွားပါတယ်။အဲ့တော့နောက်ထပ်လူနှစ်ယောက်အခန်းထဲကိုဝင်လာပြန်တယ်။ဟာကိုစိုးရင်းနဲ့ကိုအောင်သိန်းတို့ပါလား။လာဗျာ။တခွက်တဖလားဒါနကလေးမြောက်သွားရအောင်။ထွေးမောင်ကပြောလိုက်တော့အရက်ထောင်ထောင်မောင်မောင်နဲ့အရက်ဖောဖောနေတဲ့မျက်နှာနဲ့အောင်သိန်းဆိုတဲ့သူတဟားဟားရေ။ဟာဟာ။တို့ကတိုင်ကင်းနဲ့မော့ရမှာဟိ။တောက်ကြပါလူရှင်တို့ရေ။အဲ့ဒီနှစ်ယောက်ကအင်္ဂလိပ်ရဲ့အတွင်းခန်းထရန်ပေးမှထိုင်လိုက်တယ်။တလုံးပဲဟေးဖိုးမှ။ဒါနဲ့အတန်ကြာတော့ဖိုးထောင်တို့ဝိုင်းကအရက်ရှင်တက်လာတယ်။စူးစူးညံ့ညံ့စကားတွေပြောကြတယ်။ဖိုးထောင်ကတော်တော်လေးမူတော့မျက်လုံးနေတော့ရှည်ဝေးလာတယ်။မကြခင်သူကဘလောက်ကြာလဲဦးလေးမ။အဲ့ဒီလိုအတန်အောင်းကြီးနဲ့မေးတော့အားလုံးသုံးပလင်းအမိရနှစ်ပကန်းဆိုတော့35ကျပ်ကြတယ်။ရှက်ပါလေဦးလေးမ။ဖိုးထောင်ခက်ဆူဆူကသူ့ရဲ့ဖခင်ဥပိုက်ကြီးကိုငွေထုတ်ပေးတော့ကငွေ90ကိုခွဲထုတ်ယူထားပြီးဆိုတော့အဲ့ဒီငွေ35ချက်ကိုအလွယ်တကူပဲထုတ်ပေးလိုက်တယ်။အဲ့ဒီနောက်တော့တငယ်ချင်းနေနဲ့တွဲလို့ဖိုးမောင်ရဲ့အရက်ပုံရောင်းတဲ့အင်္ဂလိပ်ကနေထွက်လာခဲ့ပါတယ်။အထူးသဖြင့်သူကမူးနေတော့သူရဲ့ရောက်ခမတော်ဆက်ရမယ့်ပိုက်တကြီးဥဖောင်ရဲ့အင်ရှိကမူးမူးနဲ့ဖြတ်ကျော်လာခဲ့တာကိုသတိမရတော့ဘူး။ဖိုးထောင်မိခင်တော်ဖော့ကတားဖြတ်သူအရက်မူးလွန်လို့တငယ်ချင်းနေတွဲလို့အိမ်ထိလာဖို့ရတော့အံ့ဩခြင်းစိုးရင်ချင်းနေနဲ့ပြောင်များရတော့တယ်။အတော့သားရောက်ခမတော်ရမယ့်ဥဖောင်းအိမ်ရှိမှတော့အတန်ကျကျနဲ့အော်လိုက်သေးတယ်။ကျုပ်တို့မနေထိမ့်ပြီးခေါ်ခဲ့ရတယ်ဗျ။မောင်နေကမျက်ခုံးချီပြီးတော့ပြောလိုက်တယ်။ဒေါ်ဖောကဂျေစုတင်ကြောင့်သာပြောလိုက်ရတယ်။နောက်တနေ့မိုးလင်းတော့ဖိုးထောင်ထံကိုစားတဆောင်ရောက်တယ်။အရိစာကဖခင်ဥပိုက်ကြီးထံကိုပိုက်တကြီးဥဖောင်းကပေးရစာဖြတ်ပါတယ်။ပိုက်ကြီးမင်းရဲ့သားမနေကအရက်တွေမူးလာပြီးတော့ငါရဲ့အိမ်ရှိမှာတော့မလေးမစားအော်ပြီးအရက်တောက်တာဘာဖြစ်လဲဘာဖြစ်လဲလို့ပြောသွားတယ်မင်းလည်းအရက်သမားတားလည်းအရက်သမားဆိုတော့ငါသမီးနဲ့လုံးဝမပေးစားနိုင်တော့ဒါပဲဥဖာပရိသတ်များရှင်အခုပရိသတ်များကတော့ဆရာမြောက်မစီရေးသားထားတဲ့ပိုက်သမားဖိုးထောင်ဆိုတဲ့ဝတ္ထုတို့လေးကိုနားဆင်ကြရတာဖြစ်ပါတယ်ကျမတို့ channel ရတင်ဆက်ပေးနေတဲ့ဇလန်းကောင်းလေးများကိုအားပေးနားဆင်ကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်